ကျမတို့ကိုထောက်ခံကြောင်းဦးဆောင်ဆန္ဒပြခဲ့တဲ့ချေကန်လူရန်စားဘုရားမြန်မာရေးပါတီမှတွင်မှုမိုက်ကယ်ကျော်မြင့်ကိုရင်းစုစီပုံမှစကိုးနဲ့ဇန်နဝါရီလဆနှစ်ရက်နေ့ကကျောက်ရာမျိုးနယ်ရဲစခန်းကအမှုဖွင့်လိုက်ပါတယ်ရင်းစုစီပုံမှ20နှစ်တရားစွဲခံရတဲ့ချေကန်လူရန်စားဘုရားမြန်မာရေးပါတီမှဗဟုလက်မှုဆောင်ဒေါ်မမိုးခိုင်ကဇန်နဝါရီလဆနှစ်ရက်နေ့ကကျောက်ရာမျိုးနယ်ရဲစခန်းမှတ
ကျွန်တော်တို့အိုင်ပါကိုတုံးဝင်ပုံသားပေါ့ပေါ့နော်အိုင်ပါဒါမှမရိုက်တယ်ဂိုင်းပြီးတော့စက်မုံရိုက်တယ်ရိုက်ပြီးတော့ဘာသာပေါ်ထုတ်ပေးပေါ့ဗျာဟောသူကတော့လာပြီးတော့ငွေဆိုင်လို့ပါဗျာ ဒီပြတ်မှုပုံမှန်900ခါခွင့်နဲ့တရားစွဲခံထားပါတယ်ခုတရားစွဲလိုက်တဲ့ပုံမှန်စကိုးကိုလည်းရဲစခန်းကိုလာမရှင်းသေးတဲ့အတွက်မိုက်ကယ်ကျော်မြင့်ကိုရဲကလိုက်ရှာနေစေဖြစ်တယ်လို့ဆိုပါတယ်ချိန်ကလူတန်းစားဘုရားမြန်မာရေးပါတီ ဆောက်ရရရကမှာအမကအမှုတွားရင်ဆိုင်နေတဲ့အချိန်မှာအမတို့ပဲသွားခဲ့တာလေအကိုကသူ့ဟာသူ့နေနဲ့သူ့ဟာသူ့အိမ်နောက်ဝင်းပြန်မှာတော့သူ့သူသွားခဲ့မှာပဲတကယ်လည်းသွားခဲ့တယ်ဒါအရင်မှာကြီးကိုတက်မလို့ဆောက်ဆောင်မှာမလုပ်ခင်တုန်းကတော့တပတ်လောက်ကတည်းကဆိုင်ထားတဲ့တဘောအမကအောင်းကအမှုဝင်ဆိုင်နေတဲ့အချိန်မှာအမသွားပြီးတော့တွေ့နေတဲ့အချိန်မှာအောင်းအောင်တရားဝင်နေနဲ့သူ့အမတို့အားပေးဝင်း
ဒီမှာတော့ဒီကိုရောင်ရမ်းမလို့ညွှန်ပြမှာဝိုင်းဒီဘီပါတီရဲ့အတွင်းမှုမိုက်ကယ်ကျော်မြင့်ဟာ2019ခုနှစ်တွင်ကဒဂုံမျိုးတစ်တောင်ပိုင်းမြို့နယ်မှာဘာသာရေးကြောင့်ပြစုဘူးမှုမှာဥဆောင်ပါဝင်ခဲ့တဲ့အတွက်အသေးအဖက်မှုပုံမှန်900ခါခွင့်နဲ့1000တနစ်ချမှတ်ခံခဲ့ရပူပါတယ်ခင်ဗျာ